Lupa ông, xin lấy lại bài giấy đi mi. စက်3อ่ะမှတ်ရပြီးရအောင်စနေလောက်ကြီးလိုက်မယ်စနေကြီးမယ်စက်တစ်ကြီးမယ်စက်တစ်ကြီးမယ်စက်တစ်ကြောက်စင်းဟိုဇင်းလိုက်ဖြည်းဖြည်းချင်းသွားထားထားဟိုမှာခုနစီးနေရကြီးနေရဖြည်းဖြည်းချင်းသွားတာတော့သွားပြီရတာဟိုမှာစီးသွားတာခုနတော့ရတယ်သွားမှာဟုတ်တယ်အဲ့ဘောကတစ်ဖက်ပြန်နေပြီအဲ့ဘောကနေတက်စီอ่ะဟိုမှာလောက်ကလက်မြတ်လောက်ပြောရတယ်လက်ကြီးတော့ဘုံဘုံဆောင်းမှာ3000ပဲโอเคဒါတော့ရှင်းပြီမယ်ပကင်းနေနေရောက်စင်းရောက်ကြမယ်ခါပါနေရောက်စင်း6000ကြမယ်ပကင်းဝင်ရှော့တော့ဘူးလားရှော့လို့မရအောင်ဗျဩနေရောက်စင်းလာအကုန်လုံးစီးဇစ်ပလန်ရ3000ကြအပန်အပန်ကို1000ပဲကွကျန်နေမှာပါလိုင်းမရ1000ပါပြ3မျိုးစလုံးကွကျန်1000အဲ့တော့3000ပဲကြရတယ်3မျိုးစလုံးကို3000နဲ့တဲ့ပကင်းချိန်ထားကိုကြည့်ရအောင်တော့9000ရှော့မယ်တောင်တက်ဖို့တော့မမြင်ဘူး9000ဆို2ယောက်ဆို1000တာဗောကွကျန်တော့ဖြစ်တောင်နေတော့မတက်တော့မှာစလိုက်စီရပုံလိုက်ပါတောင်နဲ့ climbing ဆိုရအောင်ကြည့်လိုက်ကြည့်ရမယ်နော်တောင်နဲ့တောင်ကလည်းကြည့်မယ်မှတ်ကြည့်ပါအောင်ဒါစလိုက်စီရမယ်အထက်ကအမြင့်ရဲ့โอเคအမြင့်အဲ့တော့မြင်းအောင်ဟိုဘက်ကနေသွားကြည့်မယ်အာ nice ဒီလိုင်းမှာလက်ဆက်တော့ဒီမှာဒီမှာဒီမှာတိကက်ကော်နာမှာလက်မကလေးပြပြီနော်ငါတို့ဘယ်မနေအောင်လဲမသိခဏခဏကျွန်တော်မေးလိုက်ပါဘယ်နေအောင်လဲဆိုတော့ခဏကျွန်တော်လည်းမသိဘူးအော်ကွင်းချင်ကတတာဘောကလိုင်းမင်းကလည်းတတာဟာငါတင်ရစီရတယ်ကိုကြောအဲ66နှစ်အန်ဒီတွေတောင်လို့တယ်ရင်ခိုင်းမရလဲ၄နှစ်ကလေးအောင်လို့တယ်အာမိုက်တယ်မတ60အန်ဒီတွေတောင်လို့တယ်မိုတီဗေးရှင်းပေးထားတာကြောက်နေမှာဆိုလို့မမရောက်တော့နိုင်ပါစလိုက်စီရသူတွေတော့စီကန်းချက်တွေပါအနလုံးရောက်ရရှိတဲ့သူတွေမေမျောတဲ့လူတွေမိုးတဲ့လူတွေမင်းရပါဘူးစီဂျိုလေဝင်းကြီးဒရောင်စင်းနဲ့ဆိုင်တဲ့ယောဂါတွေစုံပါပဲယောဂါရရှိရင်တော့ဒီရရဲ့အနေများပါတယ်အမြင့်ပါဒီမှာစားဖို့တောက်ဖို့အတွက်ဘောတော့မှလက်မလေးထုတ်ပြီနော်ဒီမှာဒီပေါ်တော့မှလက်မှတ်ထုတ်ဒါကြီးဖတ်စီရမလို့တော့ပေါ့ဒီကလေးဖတ်တယ်ဆိုရင်အချင်းကျော်ကျွန်တော်ပြပြပေးမယ်ရတယ်ဟုတ်ကဲ့ပြပြပေးပါလားဒီပေါ်မှာရှိတဲ့ instruction ဒီမှာနီးလန်းပြပေးမယ်ဘယ်လိုပုံစံလုပ်ရလဲဆိုတော့အခုနေနဲ့သိချာနားထောင်မယ်ဟုတ်ကဲ့အဲ့ဒါလည်းသိပဲလို့ကျွန်တော်ပါအောင်တော့မယ်ပြောဟုတ်ကဲ့ဒီနေ့မှာပို့ဆောင်ရေးပြပါဟုတ်ကဲ့ဟုတ်ကဲ့ဒီနေ့မှာဟုတ်ကဲ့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 ဒီတော့ပါလေလို့ရမယ်ဟုတ်โอเคဟုတ်မတက်ရမယ်เนาะဟုတ်โอเคဘိုးတော့မင်္ဂလာပါဗျဟုတ်အရင်တော့ဒီမှာဇလန်းစီးဘူးလားဗျမစီးဘူးဗျစီးဘူးတော့ဒါမှမဟုတ်စီးပါเนาะဇလန်းစီးမဲ့ဆိုရင်တော့ဘက်ကစီးကန်းရဲလေးစီးရင်နားတော့မိလိုက်တာပဲเนาะဘောဘောနေတာကိုတို့ပြောဟန်နဲ့နဲ့ဟန်ဘက်ကိုကိုဘကိုတက်တာပြောတာမလို့ရအောင်เนาะစင်မီလားဘယ်လိုစင်မီပြရရှိတော့ပြောလို့ရအပေါ်မှာယူလောင်းထားနေပြောင်းလို့ပြောလို့ရသူတို့ကမှတစ်စင်ပြင်လိုက်ပြစင်မီလိမ့်မယ်เนาะโอเคဒီမှာအစားဒီမသိင်းပြစီးတဲ့အတွက်အစင်ပြတဲ့ကြောက်တက်လာပြီเนาะလူတက်ကိုโอเคရလိုက်โอเคโกดิโอดิชอบจิมั้ยเนาะสไลด์ซิมั้ยซอซินดาไอดาไอดาเนี่ยโลละไกลลงไม่เอาเนาะดูตะบี้ดิเกเบลโลละไกลลงไม่เอาบาซอตัวอ่ะปกติมาเชิงแน่ปี้นี่มาพี่แต่ไกลเล็บเป็ดมาเนาะโกรกไกลเลยซอซินดิอเส้นอย่างโจเล่ไกลเนี่ยมากันยูเล็บเป็ดซีเนี่ยซีโลยาเนาะดีกาซีกาโลโฮบัตตาวาอย่างดาမျိုးบอลนั้นเล่ซีไปบอลนั้นเล่อย่างที่เราเหมี่ยวดาไปอ่ะมั้ยเนาะยาดาโอเคบอลนั้นเล่อย่างที่เราเหมี่ยวดาไปอ่ะบอลนั้นเล่อย่างช่วงอันใต้มาโอเคโกแทนไล่มั้ยจ้าวิซ่าไล่มั้ยโอเคจ้าวิซ่าไล่มั้ยโอเค
ဒါလေးပြလိုက်တော့ပေါ့။ဝင်လုံးဝဆေးပြီးတော့ပြုံးကြအောင်တော့ပေါ့။ဟုတ်ကဲ့။ဒီတိုင်းစီ OK ရပြီနော်။ Just go. Bye bye.ကျပြီဘိုင်ဘိုင်ဟိုက်နေလားကဲကျွန်တော်တို့အခုနှစ်ယောက်စလုံးတူသွားမယ်လို့ပြောပါတယ်ချိန်မယ်ဒီကိုတွေကနှစ်ယောက်စလုံးတူသွားမှာဒီလိုင်းကနေပြီးတော့ခုနိုင်တော့ခွေဟုတ်ကဲ့ဟုတ်ပဲရှိတော့အပြင်ကတော့အရင်ထွက်လို့မရဘူးဟုတ်ကိုဟုတ်ပဲရှိတော့မှာအရင်ထွက်လို့မရဘူးတဲ့အားနဲ့အစဉ်ပြေတာကိုကြက်နေရတယ်ကောင်းနေပါလေကြက်တာရှိတာမရှိပါဘူးဗျာဟုတ်ကဲ့အားနဲ့ချက်ဟဲ့မာချာဘယ်ပေါ်ပေါ်လိုက်တဲ့ကင်မနော်ဟုတ်ကဲ့ကောင်းတည်ထားမယ်ဘူးရလည်းနဲ့မကင်ဘူးနော်ဟုတ်ကဲ့အချာဟိုအောက်ကပြောရတဲ့သေချာနားလဲခဲ့လားဟုတ်ကဲ့နားလဲခဲ့ပါကျွန်တော်ထပ်ပြောပြမယ်နော်ဟုတ်ကဲ့ပြောပါမယ်ဆိုလို့ရှိရင်ဒါတွေကိုလည်းနဲ့မကင်ဘူးနော်ဟိုကင်ချင်းဒီဆင်းရကျိုးလေးနှစ်ခုဒီလိုလေးပူပိုင်မယ်မကင်ချင်းဆိုလက်ကိုဖြန့်စီပါမယ်နော်ဒီကီဝဲကျိုးယူရတော့လည်းနဲ့လုံးဝမကင်ဘူးနော်ဟုတ်ပဲတာဝါရဒီလို platform လေးရှိတယ်အကြံအကို6ခုလေးကိုမတာပေးမယ်နော်ဟုတ်ကဲ့โอเคလားကိုโอเคကိုထိုင်ကြည့်လိုက်မယ်ဟုတ်နိုင်နိုင်မယ်နော်ထိုင်ကြလိုက်ဟုတ်ပြီချောက်ကလေးစားလိုက်အဲလက်ကလေးဖြန့်ကြည့်လိုက်ပါ ready ဖြစ်နေကြပြီပါ2 3 Woo ကောင်းမေးတယ်ထားမတက်ရလားငါ့ကို sorry ပါစီရတာစီပြီလားပြီးပါလေဗျာโอเคဟိုတယောက်တသောင်းခွဲဗျာကျဲရတော့ဟုတ်နေရပြီဗျာအပေါ်ဆက်တက်မယ်เนาะအပေါ်ရတယ်ဆက်တက်ပြန်လိုက်ကျေးဇူးတင်ပါတယ်နောက်လဲဇလိုင်းစီကိုလေးเนาะဟုတ်ကဲ့ကျေးဇူးပါကိုကဲငါကြီးရှင်နေဘလို့လဲကောင်းပြီမာရောပြောပြရည်အေးအဲ့ဒါတက်တက်ရတော့ရောင်းတယ်။ you are so yam မိုက်တာ။ဘာကြီးရောင်းနေမှာတော့မမေ့ရော။ဘလို့ကလည်းအကိစ္စ။ဘယ်လိုလဲတော့လုံးမမေ့ဘူး။မိုက်တယ်။ဟောတော့လေ။ကဲ။ဘယ်မှာတင်ရ။ဆက်စီးတယ်ဘောကို။အဲ့ဒီဖင်ပြည့်ရကိုပါ။ကျွန်တော်စီတီဒီကကျွန်တော်ရဲ့စီတီချက်ပြရဟုတ်ပါအဲ့ဒါသိချင်အဲ့ဒါစနေကျွန်တော်ရဲ့လိုမျိုးစီးပွားမှာတက်နေပြီးပါတယ်တခြားစီးပြရပါဟုတ်တယ်ဒါကြောင့်တရားရှင်းသွားတာပေါ့နော်ကိုဟုတ်ကဲ့ဟုတ်ဟဲ့မဲ့ထောင်းလာကြတာရှိတယ်အဲအနောက်လည်းရောက်ဒါမျိုးလေးပါကိုတော့ကအလိုမျိုးအရှင်ပြေးတဲ့ဟာဆိုကြပြလို့ရပါတယ်လုံးပြေးပါတယ်အဆုံး
ွှေ့တော့တွားနေတော့လိုက်ပါမယ်ထိုင်ထားတယ်เนาะโอเคตู้ๆครับโอเคจะยาวด้วยไปได้ป่ะมะล่ะไม่ได้ไม่รู้มะเลยสไลด์อ่ะเลยมาย้ายหนีลงป่าวลงป่าวสไลด์อ่ะเลยมาย้ายหนีออกมากูนี่ใช่ป่ะลาพี่กูนี่ดีอ่ะเราอะเลยมาสไลด์ดูแยกตัวเองเนาะมาแยกไปล่ะเออออกมายောက်ล่ะดิซวยไปมั้ยดิป่ะดีได้ด้วยเสียโอเคดีโจ้ไก่มาอ๋อดีโจ้ไก่มาโอเคโจ้ยาดิโอเคบราเดอร์วู้ดูโลดูโลไม่ได้ยังพร้อมในที่ในใจเจื้อว่ะไม่ได้เจ้าเราหลุลุกสิไลน์เลยป่ะบาดะแม้นป่ะว่ะแม้นป่ะว่ะบ่แม้นป่ะนะคู่เจมมาดีเหอะกูอ่ะบาเสร็จละมากูอ่ะแชมเปี้ยนแชมเปี้ยนเนาะโบถัดไปแล้วตั๊วโอเคคราวนี้ก็เลยโบถัดได้อ่ะอ๋อบ่ได้อย่างมาเทรบินาเซเซฟไลน์ออกเซฟไลน์ออกไลน์พี่จะบอกตัวนี้ทุบไปมั้ยโอเคงั้นให้ไปดูบ่าวโอเคแล้วเดี๋ยวเราไปกันอิช